တတိယအကြိမ်မြောက်ရှမ်းပရဘိုက်စာပေနီနော့ဖလေဘွဲကိုဒီဇင်ဘာလ28ရက်နေ့ကစပြီးလာရှုံမြို့ကမ်မိုင်းပရိယတိစာတင်တိုင်းမှာကျင်းပနေတာဖြစ်ပါတယ်။ဒေသအသီးသီးမှာပြန့်ကျဲနေတဲ့ရှမ်းပရဘိုက်စာပေတွေကိုစူးစီးနိုင်ဖို့ရှမ်းပရဘိုက်စာပေမပြောက်ပြတ်ဖို့နဲ့ရှမ်းလူငယ်တွေရှမ်းပရဘိုက်စာပေကိုစိတ်ဝင်စားစေဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့ကျင်းပနေတာဖြစ်ပါတယ်။ရှမ်းပြည်တပြည်လုံးမှာမကဘဲနဲ့ပုံမတို့ဒီအာတံမဏိပူရမှာလည်းဟိုမှာတော့ပရဘိုက်စာပေတွေရှိတယ်။နောက်ပြီးတော့တရုတ်ပြည်မှာရှစ်ဆောင်ပန်းနာဘက်မှာလည်းရှိတယ်ပေါ့နော်။ဒီပြန့်ကျဲနေတဲ့ရှမ်းပရပိုက်စာပေတွေကိုပြန်လေစုစည်းဖို့ကက်တလောက်ထုတ်ဖို့เนาะအဲ့ဒါနံပါတ်1ရွယ်ချက်ရှမ်းပရပိုက်စာပေကိုထင်းထင်းဖို့เนาะအဲ့ဒါဒုတိယရွယ်ချက်ပေါ့เนาะပြည်တွင်းပညာရှင်နဲ့ပြည်ပပညာရှင်ပူးပေါင်းပြီးတော့ဒီခက်နဲ့အညီပေါ့เนาะနောက်ဟိုမြို့ဆက်တည်တဲ့စိတ်ဝင်စားအောင်ဆိုပြီးတော့အဲ့ရွယ်ချက်3ချက်နဲ့ဘုန်းဘုန်းတို့ဒီရှမ်းပရပိုက်စာပေ conference ကိုကျင်းပခြင်းဖြစ်ပါတယ်ရှမ်းပရပိုက်စာပေဟာရှမ်းလူမျိုးတွေဗုဒ္ဓဘာသာကိုစတင်တက်ဝင်ယုံကြည်တဲ့အချိန်ကစတင်ခဲ့တာဖြစ်ပြီးရှမ်းလူမျိုးတွေကြားမှာဘိုးဘွားအစဉ်ဆက်ထိမ့်သိမ်းလာခဲ့ကြတာဖြစ်တယ်လို့ဗျာလင်္ကာပုံစံရေးသားထားတဲ့အစားတစ်မျိုးလည်းဖြစ်ပါတယ်ပရဘိုက်မှာပါဝင်တဲ့အချို့စကလုံးတွေဟာအတုံးမပြူတာကြပြီးဖြစ်တာကြောင့်တရှိသူတွေနည်းလာနေပါတယ်ဒီအတွက် conference ကိုတက်ရောက်လာသူတွေကပရဘိုက်စာပေအတွင်းမှာပါဝင်တဲ့ဝေါ်ဟာရအတုံးလုံးပိုင်းဆိုင်ရာတရားပိုင်းဆိုင်ရာနဲ့စကလုံးပိုင်းဆိုင်ရာမရှင်းလင်းတဲ့အချက်လက်တွေကိုအပိုင်းလိုက်ဆွေးနွေးခဲ့ကြပါတယ်ရှမ်းနေဗုဒ္ဓဘာသာဖြစ်ပြီးကတည်းကအဲ့ဒီပရပိုက်ရှိလာတာပေါ့နော်ရှမ်းစာရှမ်းစကားမပြော့ပြက်အောင်လို့သူကဝိုင်းထိန်ထိန်ပေးတာဟုတ်ဆိုတော့ရှမ်းစာလည်းကြောင်းမှမတင်ရတာကြာလာတော့အဲ့ဒီပရပိုက်ကရှမ်းစာတင်ကြရေးမှာအထောက်ကူပြုတ်လာတယ်ဆိုတော့ဒီဆရာတွေလည်းပို့ပြီးတော့တိုးတက်လာအောင်နောက်ပြီးရှမ်းစာရှမ်းစကားလည်းပဲအထောက်ကူပြုတ်အောင်လို့ဒီလို conference လာပြီးတော့ဒီဘုဒ္ဓတချင်းဖလှယ်နေတာပဲဖြစ်တယ်တတိသားမှာရှိတဲ့စာနောက်တတိသားမှာမရှိဘူးလာပြီးတော့စုစည်းတာလည်းဖြစ်တယ်ဒီနေ့မှာတော့ရှမ်းပရဘိုက်စာပေ conference ကိုရှမ်းပြည်နယ်အတွင်းကစာပေပညာရှင်တွေအပြင်ထိုင်းနိုင်ငံနဲ့အင်္ဂလန်နိုင်ငံကလေ့လာသူတွေလည်းတက်ရောက်နေကြပါတယ်ရှမ်းပရဘိုက်စာပေမှာရှေးရခင်ကရှမ်းလူမျိုးတွေရဲ့တမိုင်းကြောင်းတွေကိုပါလက်ရှိအခြေအနေတွေနဲ့နှိုင်းရှင်သိရှိနိုင်မှာဖြစ်တာကြောင့်လူငယ်တွေအနေနဲ့လေ့လာဖို့လိုတယ်လို့ conference ကိုတက်ရောက်ဆွေးနွေးနေသူတွေကပြောပါတယ်ရှီဟောင်းစာပေလေလာချမ်းအဖြစ်မြင်လဲကျမတို့ရဲ့မှာအဲ့မှာပါတိရလဲဆိုတော့ကျမတို့ရဲ့ယဉ်ကျေးမှုเนาะတိုက်တွေရဲ့ယဉ်ကျေးမှုပေါ့အခုဆိုရင်မြန်မာပြည်ထဲကရှမ်းတွေရှမ်းလို့တတ်မှတ်တဲ့ကျမတို့တိုက်တွေရဲ့ယဉ်ကျေးမှုသူတို့ရဲ့နေဖုံတိုင်ဖုံစားဖုံတောက်ဖုံနောက်ခါကျသူတို့ရဲ့เนาะစာစကားပြောစကားတွေအဲ့မှာအကုန်လုံးတွေ့ရပါလေအဲ့ဒါနေလက်ဆင့်ကမ်းသွားမယ်ဆိုရင်ကျမတို့လူငယ်တွေအဲ့လူငယ်တွေကလည်းပြန်ပြီးလက်ဆင့်ကမ်းသွားမယ်ဆိုရင်တော်တော်လေးကိုကောင်းမဲ့ကျမတို့စာပေတစ်ခုဖြစ်ပါလေကျွန်တော်တို့အရင်ကတည်းကအနှစ်200 300ကတည်းကအရင်ရှေးဘဝေကဏီကတည်းကနေဟိုကျင့်တုံးလာတဲ့ဟိုထုံလုံးလာတဲ့စာပေဟာပို့ပြီးတော့မှနက်နဲမှုရှိတယ်ခက်ခဲမှုရှိတယ်ဒါကြောင့်လဲလူငယ်တွေပို့ပြီးတော့မှလေ့လာတင့်တယ်လို့တော့မြင်တယ်ပေါ့နော် conference ကနေဆွေးနွေးရရှိလာတဲ့အချက်လက်တွေကို conference မတက်ရောက်နိုင်သူတွေနဲ့ရှမ်းတိုင်းသားတွေသိရှိနိုင်ဖို့စာအုပ်ပြန်လည်ထုတ်ဝေသွားမယ်လို့လည်းသိရပါတယ်လာရှုံမြို့မှာအခုကျင်းပနေတဲ့တတိယအကြိမ် conference ကိုဒေသအသီးသီးကပညာရှင်တွေအပါအဝင်လူဦးရေ 1,300 နီးပါးတက်ရောက်ခဲ့ကြပါတယ်။ရှမ်းပရဘိုက်စာပေ conference ကိုပထမအကြိမ်အဖြစ် 2013 ခုနှစ်ကရန်ကုန်မှာစတင်ကျင်းပခဲ့တာဖြစ်ပြီးဒုတိယအကြိမ်ကိုတော့ 2014 ခုနှစ်မှာလဲချမြို့နယ်မှာကျင်းပခဲ့တာဖြစ်ပြီးစတုတ္ထအကြိမ်မြောက်ရှမ်းပရဘိုက်စာပေ conference ကိုတော့ 2016 ခုနှစ်ဒီဇင်ဘာလမှာမူဆယ်မြို့မှာကျင်းပသွားမယ်လို့သိရပါတယ်ခင်ဗျာ။